ก็ police read แต่นั่นจะหุ่นแต่เชียร์เพียงจะมาแต่ตาเรามาหน้าเงียบเช่นเนี่ย professor เจสุรีทูเบทินชาลาลาโกจะมาเงียบด้วยอะไรเสียเสียมาเลยเองพอที่จะสุดตามจิ้งหูเขายูปีเรนังมาจะมาอุโมงค์สามจิ้งมาหนึ่งเมล็ดขนาดเล็กจะมาเงียบด้วยอะไรดูเลยกูสุดตามปีเรข้ามาตัวเรียเทมาร์เก็บที่นี่นายโยกาลูกพบยาลาเร่ professor สุดตามเนี่ยข้ามาเลยแกแมนกันเนี่ยพยายามแกprofit ดูจริงสิทัวร์ลาเรสว่าวุ้นจมาตัดตาเรามาที่แกขันซาลายาเร่ไม่มาบ่เนาะจมาเอวุ้งกะลิตะฮอยเนี่ยจมาตีเล็บเพนนายกาเตตียาวเนี่ยตุยเอบ่เนาะเอวุ้งเลยเล็กกะเมียดันตีเล็บเพนนาจังตุยเล็กกะยองไกเนี่ยบ่เนาะเบมาตีโลทองทายาเร่เอาชะลงไม่เอาชะบีสุตัวนาจิงลงลงมาขันไหนวุ้บ่เนาะจมาทองทายาเร่บ่เนาะต้องเย่เปลี่ยนจาได้คํามาจมาตรุเนี่ยเปลี่ยนไปได้คํามาเอวุ้งเลยเล็กกะทุซ้ําซอเบ่บ่เนาะตุยเล็กกะยองเลยจะไปเอามาไก่เคมุริเอามาชื่อยังยังมุรีเลยมีชีโร่เป็นตาบ้าวลงบ่เนาะเจ้ามาชิงตัวเล็กกับเจ้ามาชิงกูแข่งสายอะไรบ่เนาะจนูยงจีตัวคุณอาณาปีทาร์เรลูกชิดเดจนูรู้ตีอเมงปีไล่ตาเนี่ยตะเกียบชิดเดสุดาดูโกตันเลยเตะขันตัวเลยเออจนูไอ้เหี้ยยากูจับไปรอมาเล็ดตัวไปสายมาจนูรู้ตีเลยลูนารีกูอเวก้าเนี่ยจนูสุดตังไปเรื่อยมาตะเกียบไม่อ้าอบวยกาวเนี่ยจนูลูรีมาตามกะเบเนเสเปซีริโกยอเนาะเล็ดเต็มไปมาสู่ตองไปได้เฉยมาตาหาตะเกเวเล็ดตุยป้ายสายามาพยาธิคินอลุลุเนเรซอดาจนุมีนตุยขันซายาเรโกโกตัยมีนตุยขันซายาเรชินอวินญิโนพยาจิมาเนอตุชิบิซุยิจิมากะตะบาวะโลนมิลักษณะเนอลุลุไนโนตุผิดลาเมซอดาโกจิมานาเลลาเดคามาจิมากะคุชินกะซาบิวินญิโนโกซันงะเมวินญิโนพยาเยခွေပြတ်ချင်းအတိုင်းဝိညာဉ်တော်ဖျားကိုနေရပေးပြီးမှဝိညာဉ်တော်ဖျားနဲ့အတူလှုပ်ဆောင်မယ်ဆိုတော့ကိုလေကျမထက်တက်လာတယ်ပြီးတော့ကျမလုပ်ငန်းတစ်ခုခုစတင်မယ်ဆိုရင်လေဖျားကိုအရင်ဆုံးစက္ကန့်အနံမယ်ဖျားရဲ့စကားပြောခြင်းဝိညာဉ်တော်ဖျားရဲ့ခွေပြတ်ခြင်းရရှိမှသာလေကျမကလှုပ်ဆောင်ရမယ်ဆိုတဲ့အရာကိုကျမနားလည်လာတဲ့အတွက်အခုချိန်ကနေစပြီးတော့မှကျမရဲ့လုပ်ငန်းဖြစ်ဖြစ်ဖျားရဲ့အမှုတော်မှာပဲဖြစ်ဖြစ်ဝိညာဉ်တော်နဲ့အတူဝိညာဉ်တော်စုကျေးဇူးနဲ့ကျမကအမှုဆောင်တော့မယ်ဆိုတဲ့ယူပါယူလေထပ်သက်သွားပါတယ်ရှင်။ဘုရားခင်လူတွေပြောတဲ့အရာမျိုးကျွန်တော်တို့လိုက်နာလုပ်ဆောင်တဲ့အခါမှာကျွန်တော်တို့ကောင်းကျင်ခွင့်လမ်းတာဖြစ်တယ်လို့ပြောတော့ဒီဘုရားဝင်သားချင်းတော့ယန္တိမောဖို့ကိုယ်ချင်းစာရှင်စုတောင်းချင်းတောင်းဒီပေးကမ်းချင်းဒီအရာတွေလုပ်ဆောင်တဲ့အခါမှာလည်းကျွန်တော်တို့ရဲ့တက်တာမှာအဲကောင်းကျင်ခွင့်လမ်းတာဖြစ်တယ်ဒီအရာမျိုးသိရှိလာတဲ့အခါမှာကျွန်တော်တို့ရဲ့တက်တာမှာဒီလိုကောင်းကင်ဘုရားနာမဖြစ်တဲ့ဘုရားသက်တာမှာတရှင်တော်ဝိညာဉ်နဲ့ပြေးဝါပြီဆိုရင်ဘုရားရှင်ပြုမဲ့အမှုတွေကိုကျမတို့ကကြိုတင်သိခွေရမှာဖြစ်တယ်ဝိညာဉ်တော်အဖြစ်ကျမတို့များစွာသောနမိတ်လက္ခဏာတွေကိုပြုနိုင်မှာဖြစ်တယ်တရှင်တော်ဝိညာဉ်တော်အဖြစ်ကျမတို့ကဝိညာဉ်စစ်ကျေးဇူးတွေကိုအသက်တာအသိအမှန်ရရှိပြီးတော့ကျမတို့ရဲ့အသက်တာမှာတိုးတက်ရုံမကောက်ဘူးဒီတမားရဲ့အသက်တာကိုလည်းပြန်လည်တည်ဆောက်ပေးနိုင်တော့သူဖြစ်မယ်ဆိုတာကျမသိယူမိပါတယ်အဲ့ဒီအတွက်ဒီနောက်ကိုတက်ခွရတဲ့ဘုရားရှင်ကျေးဇူးတော်အထူးပဲချီးမွမ်းမိပါတယ်ဘုရားသခင်ဖြစ်ခြင်းကိုမြင်ရတာဖြစ်တဲ့ဘုရားသခင်ပုံစံဖြစ်တဲ့ဂျေဇူးပြုခြင်းရာမေတ္တာရှိခြင်းရာမေတ္တာဟာရရှိခြင်းရာကျမတို့ရဲ့ပုံစံပဲဖြစ်တယ်ဂလာတိယဝါဒစာခန်းကြီး9ခန်းငယ်22 23မှာဆိုရင်ချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းဂျေဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းနုညံ့သိမ်ဝင်ခြင်းကာမဂုဏ်ချုပ်တီးခြင်းဆိုတဲ့တရှင်သောဝိညာဉ်တော်ရဲ့အတိအသီးခြင်းကိုမြင်ရတာဖြစ်တယ်ကျွန်တော်ရဲ့တရားထဲမှာယေရှုခရစ်ကိုမိမိကတည်းကရှင်ထင်ယုံကြည်လိုက်ပြီဆိုရင်လက်ရှိသောဝိညာဉ်တော်ထဲမှာကျင့်ဝတ်တာဖြစ်တဲ့အတွက်ကျွန်တော်ရဲ့တရားထဲမှာဒီလက်ရှိသောဝိညာဉ်တော်ဖြစ်တဲ့ကျွန်တော်ရဲ့ဥပဇေဆရာဖြစ်တဲ့အဲ့တော့ကျွန်တော်ရဲ့တရားထဲမှာလက်ရှိသောဝိညာဉ်တော်ရှိချင်ရတယ်တရားထဲမှာမလုပ်နိုင်တဲ့အရာကိုလုပ်နိုင်တာလေဘုရားကလည်းကျွန်တော်တို့ကိုပြောထားပြီးသားဖြစ်တဲ့၆တဲ့စိတ်ကိုမပေးဘူး၇တဲ့စိတ်ကိုပါတဲ့စိတ်ကိုပြီးထားတယ်လို့ပြောထားတာဖြစ်တယ်အဲ့ဒီစိတ်ကိုရရှိဖို့တော့ကျွန်တော်ရဲ့တရားထဲမှာလက်ရှိသောဝိညာဉ်တော်နဲ့ဒီဝါနေဖို့လွတ်တာဖြစ်ပါတယ်။အဲတော့ဝိညာဉ်တော်ကိုနားလေတဖို့ပေါက်ခဲ့တယ်ဆိုတာထက်အခုကဒီသင်္ကန်းဒီသင်္ကန်းသက်ချင်ပဲပုံရင်းဝိညာဉ်တော်ရဲ့အကြောင်းပုံရင်းနားလေတဖို့ပေါက်တာဖြစ်တယ်။အဲနေ့စဉ်ရေးတဲ့တဖို့ရှင်တွေရာဖြစ်လေ။အဲဝိညာဉ်တော်ရဲ့အကြောင်းကိုသိရှိလာတယ်။ဝိညာဉ်တော်ရဲ့ခွင့်ပြချက်တွေပုံပြီးရလာတယ်ဘောနောပြီးတော့ဆရာရာဖြစ်လေ။သင်္ကန်းစာတွေဆရာရဲ့ပြီးတော့သင်္ကန်းစာရာဖြစ်လေအများကြီးအဲဒီဝိညာဉ်တော်အကြောင်းကိုနားလေတို့ထီလာတယ်ဘောနော။